အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့တည်တနာလေစွာကျင်နာပါဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေ။တခါတော့ကရွာတရွာမှာအလွန်ကျင်နာတနာတတဲ့ဒေါ်သပြေးလို့ခေါ်တဲ့အဖွားဝတယောက်ရှိတယ်။ဒေါ်သပြေးနေတာကတော့အဲ့ဒီရွာလေးရဲ့အစွန်ဖျားပမာရှိတဲ့ခြံကြီးတစ်ခြံမှာပေါ့။ခြံကြီးရဲ့အကျယ်ဝန်းဟာတအေကနှိပါကျယ်ဝန်းပြီးစားပင်သီးပင်တွေနဲ့ပြည်နေတာပေါ့။ပြောရမယ်ဆိုရင်နှစ်ရွှေပင်တွေဖြစ်တဲ့အုံးပင်၊ကုန်းသီးပင်၊တရက်ပင်၊မာလကပင်၊ဂျန်တလွန်ပင်၊မယန်းပင်စတဲ့အပင်ကြီးမျိုးစုံရှိသလိုပဲဂျာဒီအလိုက်စိုက်ပျိုးရတဲ့ဟင်းသီးဟင်းကန်တွေခင်းနေဇပယ်နင်းစီဒေးလီယာစတဲ့ပန်းမှန်ပင်တွေလည်းအဆုံရှိတယ်။ဒေါ်တပြေကခြံထက်တီးနှံတွေကိုရောင်းဝယ်ပြီးရတဲ့ဝင်ဝင်နဲ့အေးအေးဆေးဆေးနေနေတာပေါ့။မနံမိုးလင်းနာနဲ့ထမင်းဟင်းချက်ပြုတ်ပြီးဖျားဆွနော်ကန်ဖျားရှကိုအမြဝေးတယ်ပြီးတော့တနေကုန်ဆိုတလို့ခြံထဲမှာနေပြီးအလုံးလုံးတဲတယ်။ညဘက်ဆိုရင်လည်းဖယားကိုစီမီနန့်သားတိုင်းထုံးညီပူဇော်ပြီးဖယားရှကိုအမြဝေးတဲတယ်လေ။ဒေါ်တပြေရဲ့ဘဝဟာအဒီလိုပဲအေးချမ်းသာရစွာနဲ့ပျော်ရွှင်စွာနေထိုင်ရတာပေါ့။ဒေါ်တပြေမှာအဖော်အဖြစ်မယမေးဆိုတဲ့မင်းငယ်လေးတယောက်ရှိတယ်။မယမေးဟာအသက်73နှစ်14နှစ်အရွယ်လူငယ်မင်းမပြိုလေးပေါ့။အမှန်တကယ်မှာတော့အဒီမယမေးဆိုတာကဒေါ်တပြေရဲ့မြင်းရင်ရဲ့အဖြစ်တော်ဆက်တယ်ကွ။ဘလို့တော်ဆက်တယ်ဆိုတော့တော်တပြေးမှာတားတယောက်ရှိပြီးအရွယ်ရောက်လာချိန်မှာတဖက်ရွာကမင်းမပြိုတယောက်နဲ့အိမ်နောင်ကြပြီးပေမဲ့တအိုးတအိမ်တီးခြားခွဲမနေပဲတော်တပြေးရဲ့ခြံထဲမှာသာဒူးသူပန်းပန်းလောက်ကန်စားတောင်းနေထိုင်ခဲ့တယ်။တော်တပြေးတို့မိသားစုတွေစီစီလုံးလုံးနဲ့ချစ်ချစ်ခင်ခင်နေထိုင်ကြတာပေါ့ကွ။ဒါပေမဲ့တားဖြစ်သူကအပေါင်းအသင်းဖြစ်လို့အတောင်စားဝါသနာပါလာခဲ့တယ်။အဒီမှာထန်းရီတောက်တဲ့နောက်တော့အရက်ပါတောက်လာတယ်လေ။ဘာဖြစ်တယ်လဲဆိုတော့အရန်မူလာတဲ့အခါထစ်ခနဲဆိုရန်ဖြစ်တော့တာပဲစူတန်ပူတန်ကြာရင်ဖေးရင်မမေးနဲ့ဆန်ကုန်နဲ့သူ့ပဲဖြစ်နေတော့တာပေါ့ဒီလိုနဲ့တနေမှာတော့ရွာမြောက်ပိုင်းကထန်းရီဝိုင်းမှာရန်ဖြစ်ပြီးဓာတ်ထုတ်ခံရလို့အသက်ဆုံးပါလေရောအဲ့ဒီချိန်တုန်းကသူ့ရဲ့မိမကလည်းမယမင်းကိုမွေးပြီးကစားမိတွင်ထဲမှာပဲရှိသေးတယ်သူ့ယောက်ျားဓာတ်ထုတ်ခံရပြီးသေးတယ်ဆိုတာလဲကြာရောသူ့မလည်းတွေးတက်ပြီးဆုံးပါလေရောဒီလိုနဲ့ပဲမိတဆိုးပါတဆိုးလေးဖြစ်သွားတဲ့မယမင်းကလေးကိုဒေါ်တပြေကပဲမွေးရတော့တာပေါ့ငငယ်ကလေးကသားသမီးနဲ့မချာကျွေးမွေးတုတ်တင်ပြုစုပြုထားမိခဲ့ရတာပေါ့ကွအခုဆိုရင်မယမင်းလေးဟာဒေါ်တပြေရဲ့အဖော်လေးဖြစ်တယ်လို့ဒေါ်တပြေရဲ့တိုးတိုးဖော်လေးဖြစ်လာခဲ့တယ်အဖွားအဖွားဟေးဘာလဲမိဟာဒီမှာဘယ်ကကြက်ပေါက်လေးလည်းမသိဘူးမိတို့စိုက်ထားတဲ့အပင်တွေကိုလာပြီးရက်နေတယ်သူတို့မသိလို့ရတာပေါ့မီးရဲ့အသာလေးပြန်မောင်းထုတ်လိုက်နော်မီးဟုတ်ကဲ့အဖွာတနေ့မှာတော့မီးဖြစ်သူမယမင်းရဲ့အတန်နဲ့အတူအချိုးအချောင်းတိလိုက်ရလို့ကြက်ကလေးတွေကိုမောင်းထုတ်ခိုင်းလိုက်ပါလေမီးဖြစ်တဲ့မယမင်းကလည်းလူရိတ်လူရောင်ပြပြီးကြက်ကလေးတွေကိုမောင်းထုတ်လိုက်တယ်လေကြက်ကလေးတွေကလည်းအပင်တွေရက်နေတာကနေပြီးတော့ခြံထဲကတရက်ပင်တွေအချားကိုပြန်ထွက်သွားကြတယ်ဒေါ်တပြေးစဉ်းစားလိုက်တယ်ခါတိုင်းဆိုရင်သူ့ခြံထဲကိုကြက်တွေကမဝင်လာပါဘူးအကူမဖားကြောင့်ဝင်လာတယ်လို့ပေါ့လေဒါပေမဲ့ဒေါ်တပြေတယောက်မှတော့အချာရှိစင်းစားမနေတော့ပဲခြံထဲကလှုပ်လှဆာလှုပ်ဒီကိုသာဆက်လုံနေတာပေါ့ကွယ်အဖွားကြီးကြက်ကလေးတွေရောက်လာပြန်ပြီဟေးဟုတ်လားဟုတ်တယ်အဖွားမနေ့ကကြက်ကလေးတွေပဲအေးအေးအဖွားလာပြီနောက်တနေ့တွေမှလည်းအဆိုပါကြက်ကလေးနှစ်ကောင်ရောက်လာကြောင်းကိုမယမင်းကပြောလာပြန်ပါတယ်ဒေါ်တပြေဟာမယမင်းပြောတဲ့ကြက်ကလေးတွေကိုလိုက်ကြည့်လိုက်တယ်ကြက်ကလေးတွေကအရွယ်ရောက်ပြီးဖြစ်တဲ့ကြက်ကလေးတွေဆိုရရဲ့ကြက်ဖကလေးတစ်ကောင်နဲ့ကြက်မကလေးဆိုရရဲ့ကိုဒေါ်တပြေးတီးလိုက်ရတာပေါ့ဒေါ်တပြေးစဉ်းစားရတာပေါ့ဒီကြက်ကလေးတွေဟာမနေ့ကလည်းရောက်လာတယ်ဒီကနေ့လည်းရောက်လာတယ်ဆိုတော့သူတို့နှစ်ကောင်အိတ်တန်းပြောင်းနေတာဖြစ်ရမယ်သူတို့နှစ်ကောင်အလဲလုံးပြီးမျက်စိလန်းလန်းမှလို့ခြံထဲရောက်လာတာဖြစ်ရမယ်ခြံထဲမှာလည်းအပင်ကြီးတွေကများတော့မပြန်တော့တာဖြစ်မယ်ဒီတော့ခြံထဲကပြန်ထွက်မသွားအောင်အစာလေးတွေကျွေးထားလိုက်မယ်နောက်မှပိုင်ရှင်ဘသူလဲကြက်ဘသူပြောက်တယ်လဲစုံစမ်းကြည့်ရမယ်လို့တွေးပြီးအိမ်မှာရှိတဲ့ဇကွဲတွေစပတ်လုံးတွေယူလို့ကြက်ကလေးကိုတရက်ပင်ကြီးတွေအောက်စီမောင်းလာခဲ့တယ်လေတရက်ပင်ကြီးအောက်ကမြေပြင်ပေါ်မှာယူလာတဲ့ဇကွဲတွေစပတ်လုံးတွေကိုခြာကျွေးထားပြီးမင်းတို့နှစ်ကောင်ကဟောဒီတရက်ပင်ကြီးမှာနေကြတော့လို့ပြောထားခဲ့တာပေါ့ဒေါ်တပြေးအနေနဲ့ဘာရဲ့လို့တော့မဟုတ်ပေမဲ့ကြက်ကလေးတွေကိုအတိလို့ပြောရင်ရမလားဆိုပြီးတော့ပြောခဲ့တာပဲဖြစ်ပါတယ်အဒီကာကတော့ဒေါ်တပြေတို့ရဲ့တီးမင်စားပင်နဲ့ပန်းပင်တွေကိုလာပြီးမနှောက်ရှက်မဖြစ်စည်းဖို့ပဲမဟုတ်လား။နောင်နေတွေကစားလို့မယင်မင်းမှလည်းအလုပ်တစ်ခုပိုးလာရတာပေါ့။အဲဒါကတော့ကြက်ကလေးနှစ်ကောင်ကိုအစားကျွေးရဲ့အလုပ်ပါပဲ။စေတနာရောင်မြန်တယ်လို့ဆိုရမလားပဲလေ။
ချက်ကလေးနှကောင်ကလည်းတရက်ပင်ကြီးအနာမှာပဲနေပြီးညာဘက်ဆိုတရက်ပင်ကြီးမှာပဲအိတ်တန်းတကြလို့ပြောနေတာပေါ့ကွယ်။ဒေါ်တပြေကတော့ရွာရဲသွားပြီးကြက်ပြောက်တဲ့အိမ်ရှိသလားလို့မေးမြန်းစုံစမ်းရတယ်။ခြံထဲမှာအလုပ်တွေလုပ်ပြီးလို့နည်းနည်းအနာရတာနဲ့ရွာရဲသွားပြီးမေးရမမစုံစမ်းရတာလည်းအမော်ပဲ။အဒီလိုစုံစမ်းမေးမြန်းတော့မှပဲရွာရဲကဘသူအိမ်မှာမှကြက်ပြောက်တာမရှိပဲဒေါ်တပြေရဲ့ခြံထဲကိုမှကြက်လွတ်တာမှန်တည်လိုက်ရတယ်။အလဲပိုင်းမှာနေတဲ့ဒေါ်ဦးတိုးလို့ခေါ်တဲ့မိမကြီးကဖေရီမေ့ပြီးရေရရချေတဲ့အနေနဲ့ကြက်ပိုကြက်မနှကောင်လာလွတ်တာတယ်။အမှန်ကတော့ကြက်တွေကိုတောထဲသွားလွှတ်ရမှဖြစ်ပေမဲ့ဒေါ်တပြေရဲ့ချမ်းကြီးတဲ့ကိုနင်းနင်းနားဆိုပြီးတော့လာလွတ်တယ်တာပေါ့။အဒီလိုလွတ်ထားမှန်းတီးလိုက်တော့မယမင်းကအဖာအဲ့ဒီကြက်တွေကိုဖမ်းပြီးတောထဲကိုလွှတ်လိုက်မယ်လေ။မီးတို့ချန်နေမှမထားဘူးလို့ပြောလိုက်တယ်။ဒေါ်တပြေကလည်းမီးလေးရဲ့လာပြီးလွတ်တဲ့သူတွေကိုစိတ်မဆိုးနဲ့နော်။အဖွားတို့နဲ့ထပ်လို့ရလားလို့ပဲမှတ်ယူထားလိုက်တိလားကြက်ကလေးတွေကဘာမှမသိတာမို့တနာစီရကောင်းပါတယ်မီးရဲ့သူတို့ကိုဒီတိုင်းထားလိုက်နော်နောက်ပြီးသူတို့ကိုကြွေမွေးရတာကြောင့်အဖွားတို့မှပို့ပြီးအပန်းမကြည့်ပါဘူးမီးရဲ့လို့ဖြောင်းပြပြောဆိုခဲ့တယ်မယမင်းကလည်းအဖွားကိုထပ်ပြီးတော့ဒါဆိုရင်အဲ့ဒီကြက်ကလေးတွေကမီးတို့စိုက်ထားတဲ့တီးပြေစားပင်ပန်းပင်တွေကိုလာပြီးဖြည့်ဆည်းရင်ကောင်းရင်အဖွားလိုမေးလိုက်ပြန်နေတော်တပြေကမယမင်းရဲ့စကားကိုပြန်မဖြေသေးပဲမယမင်းကိုရင်ခွင်နဲ့ထွေးပွေထားလိုက်ပြီးတော့မှ။အော်ငါမီးရဲ့အခုမီးလေးကိုကြီးကြီးနားနားနဲ့ထွေးပွေဆဆန်းသလိုသူတို့ကိုလည်းမေတ္တာနဲ့ဆဆန်းရမှာပေါ့။ဘလို့ဆဆန်းရမလဲဆိုရင်သူတို့ကိုအပွားလိုစိုက်ပျိုးထားတဲ့တီးပြေစားပင်ပန်းပင်လေးစီမလာဖို့မေတ္တာရက်ခံရမှာပေါ့ကွယ်။ဒါမှမဟုတ်ရင်လည်းအပွားလိုစိုက်ထားတဲ့အပင်လေးတွေကိုသူတို့မဝင်နိုင်အောင်ခြံလေးလုပ်ပြီးကာရန်ထားတာပေါ့ကွယ်လို့ပြောလိုက်တယ်။မယမင်းလည်းအဖွားဖြစ်သူသောတပြေရဲ့စကားကိုနားထောင်ပြီးအဖွားရဲ့စကားအတိုင်းလိုက်နောင်ဆရွတ်တာပေါ့ဒါပေမဲ့မယမင်းလေးဆိုရင်တလို့မဖြစ်လာခဲ့ပါဘူးသောတပြေရဲ့မေတ္တာစေတနာတွေကလွှမ်းခြုံထားတာသိလို့လားမသိဘူးချက်ကလေးနှကောင်ဟာသူတို့ကိုအပိုင်ပေးထားတဲ့တရက်ပင်ကြီးအနီးနားမှာပဲနေထိုင်ကြဆာခဲ့တယ်သောတပြေတို့စိုက်ပျိုးထားတဲ့တီးပြေစားပင်ပန်းပင်တွေစီကိုလုံးဝမလာဘူးတဲ့သောတပြေတို့မိဘကတော့နေ့တိုင်းပုံမှန်သွားပြီးချက်ကလေးတွေကိုအစာရေစာကျွေးမွေးရတာပေါ့ဒီလိုနဲ့တနေ့နှစ်နှစ်လောက်အချိန်တွေကြာခဲ့ပြီဒေါ်တပြေတို့မိဘွားကလည်းအဲ့ဒီကြက်ကလေးတွေကိုတိတ်ပြီးစိတ်ဝင်မစားမိဘူးသူတို့ရဲ့တီးပြေစားပင်ပန်းပင်တွေစီမှာပဲအာယုံပြုတ်ပြီးတော့ဝရိယစိုက်ထုတ်လို့သာအလုံးလုံးနေခဲ့ကြတယ်ဖြစ်ချင်းတော့ကြက်ကလေးနှကောင်ဟာကြက်ဖကလေးနဲ့ကြက်မကလေးဖြစ်နေတော့မျိုးဆက်တွေပွားများပေါက်ပွားလာတာမနေဘူးကွယ်သူတို့ကိုအပိုင်စားပေးထားတဲ့တရက်ပင်ကြီးစီမှာတော့ချက်တော်တန်တွေမြန်မြန်ဆန်ဆန်ကြီးဖြစ်နေတာကိုကြားနေရတယ်တနေ့မှာတော့ဒေါ်တပြေတို့မိဖွားနှစ်ဦးဟာအရေးပေါ်ကိစ္စနဲ့တစ်ဖက်ရွာကိုသွားဖို့ဖြစ်လာတယ်။တစ်ဖက်ရွာမှာရှိတဲ့မယမင်းရဲ့အတော်ဖြစ်သူနေထိုင်မကောင်းဖြစ်နေတယ်လို့သတင်းကြရတာကြောင့်တစ်ဖက်ရွာကိုသွားဖို့စီစဉ်ကြရတာပေါ့။သွားမယ်လို့စီစဉ်တဲ့အခါပထမဦးဆုံးကတော့ဒေါ်တပြေတယောက်တည်းသွားမယ်လို့ပေါ့။ဒါပေမဲ့လည်းသွားရမယ့်ခရီးကားကလည်းမနေလှမ်းနိုင်မယမင်းကလေးကိုလည်းသူ့ဆွေမျိုးတွေကတွေ့ကျင်ကြမှာပဲဆိုတာရဲ့ကြောင့်မိဖွားနှစ်ယောက်စလုံးသွားဖို့ပြင်တော်တယ်။ဒါကြောင့်သူတို့ရဲ့ခြံကားကိုပိတ်ထားခဲ့ပြီးဒေါ်တပြေတို့မိဘတွေတစ်ဖက်ရွာကိုသွားကြတယ်။မယမင်းရဲ့တော်ကမယမင်းတို့ရောက်သွားတဲ့အချိန်မှာနေထိုင်ကောင်းသွားပြီကွ။ဒါပေမဲ့ဒေါ်တပြေတို့မိဘကိုတရက်နှစ်ရက်လောက်တော့နနာနေနေနေပါအောင်လို့ဆွဲထားတာနဲ့တစ်ဖက်ရွာမှာ၃-၄ရက်လောက်ကြာသွားခဲ့တယ်။တစ်ဖက်ရွာမှာဆွေမျိုးတွေစိတ်ကျဉ်နှံ့အောင်နေခဲ့ကြပြီးတဲ့ဒေါ်တပြေတို့မိအဖွားလည်းသူတို့ရွာကိုပြန်လာခဲ့ကြတယ်။တော်တပြေတို့ရွာကိုပြန်ရောက်ပြီးသူတို့ခြံစီကိုရောက်တဲ့ဆိုရောအံ့ဩထိတ်လန့်ကြရီစတင်တွေ့ရတော့တာပေါ့ကွယ်အရာကဘာလဲဆိုတော့သူတို့ရဲ့ခြံတကားကြီးကလည်းပွင့်လို့နေပြန်နေနောက်တခါသူတို့ရဲ့ခြံထဲကသူတို့အိမ်ကိုလူငယ်တွေကနဲ့အိမ်အမိုးအစ်စ်တွေမိုးနေတယ်တဲ့သူတို့ရွာကလေးရဲ့ရွာလူကြီးနဲ့အတူရမီရဖလူကြီးတွေကလည်းသူတို့ခြံထဲမှာရှိနေတာကိုတွေ့လိုက်ရတယ်ဒါကြောင့်တော်တပြေတို့လည်းဘာတွေဘလို့ဖြစ်တယ်လဲဆိုတဲ့အကျိုးအကြောင်းကိုအရင်စလို့မေးမြန်းလိုက်မိတာပေါ့အဒီတော့မှရွာလူကြီးကလည်းဒေါ်တပြေတို့မိအဖွားကိုဖြစ်ချမ်းကုန်စီအသေးချာရှင်းပြရတယ်။ရွာလူကြီးရှင်းပြရတာကတော့ဒီလိုကွယ်။မောင်ဆိုးပေခေါင်းဆောင်တဲ့လူငယ်တစ်တိုက်ကဒေါ်တပြေရဲ့ခြံထဲမှာချက်တွေအများကြီးရှိတာကိုသိထားတယ်တဲ့။သိထားတဲ့အကြောင်းရင်းကလည်းမောင်ဆိုးပေကဒေါ်တပြေရဲ့ခြံထဲကိုချက်လာလွှတ်ထားတဲ့ဒေါ်ဦးတိုးရဲ့တူဖြစ်နေလို့ပေါ့။နောက်ပြီးဒေါ်ဦးတိုးလွှတ်ထားတဲ့ကြက်ဖာနဲ့ကြက်မဆုံတွဲကိုဒေါ်တပြေတို့ကကျွေးမွေးပြုစုထားတာကြောင့်ဒေါ်တပြေခြံထဲမှာချက်တွေအများကြီးပေါက်ဖွားနေတာကိုလည်းသိထားကြတယ်။တညမှာတော့မောင်ဆိုးပေတို့လူငယ်တွေဟာဒေါ်တပြေရဲ့ခြံထဲကကြက်ကလေးကောင်ကိုခိုးယူပြီးညလဲစားထမင်းချက်စားခဲ့ကြတယ်။အရင်နောက်ပိုင်းကြက်တွေကိုအလွယ်တကူခိုးစားလို့ရမှန်းသိတော့တပတ်ကိုတစ်ခါနှစ်ခါလောက်အထိကြက်ခိုးစားကြတာပေါ့။အဲဒီလိုမောင်ဆိုးပေတို့ကြက်ခိုးစားတာကိုဒေါ်တပြေတို့မိဖွားတွေမသိကြဘူးကွယ်။
ဘာကြောင့်လဲဆိုတော့ဒေါ်သပြေတို့ကအဲ့ဒီချက်ကလေးတွေကိုရှိတယ်ရဲ့လို့မတတ်မှတ်ထားသလိုသူတို့ဘဝနဲ့သူတို့ပျော်ပျော်ရွှင်ရွှင်နေပါစေဆိုပြီးဘေးမဲ့ပေးထားတာကိုအဲ့ဒီလိုနဲ့မောင်စိုးပေတို့လူငယ်တတိုက်လဲချက်တွေကိုလွယ်လွယ်ရလို့လွယ်လွယ်ခိုးလို့လွယ်လွယ်ချက်စားနေကြတာပေါ့တခါတော့မောင်စိုးပေတို့လူငယ်တတိုက်ခမည်းမှာဘာကောင်နေခိုက်မှန်းမသိပဲတကူလုံးရာရန်နေခဲ့တယ်။ရာတာကိုမခံနိုင်တော့ကုတ်တယ်။အဲ့ဒီလိုကုတ်လိုက်တဲ့အခါအသားတွေပဲပြီးအနာတွေပေါက်လာကြတယ်။အဲ့ဒီလိုဖြစ်တာကလည်းမောင်စိုးပေတယောက်တည်းဖြစ်တာမဟုတ်ဘူးတဲ့။မောင်စိုးပေနဲ့တူတူချက်ကိုစားတဲ့လူငယ်တွေအားလုံးလိုလိုဖြစ်တာ။မောင်စိုးပေတို့တွေလည်းအနာတွေပြောက်အောင်စီးရီလိမ့်နာပေါ့။ဒါပေမဲ့အနာတွေကမကြက်တဲ့ပြင်ပို့လို့တော့မှဆူရလာခဲ့သေးတယ်။တညာတော့မောင်စိုးပေတို့လူငယ်တတိုက်လဲထုံးစံအတိုင်းဒေါ်တပြေတို့ channel ကိုကြက်သွားခိုးကြတယ်။အဲ့ဒီလိုကြက်ခိုးရင်းနဲ့ဒေါ်တပြေတို့အိမ်ကိုချောင်းကြည့်ကြတယ်။မောင်စိုးပေတို့ချောင်းကြည့်ကြတဲ့အချိန်မှာဒေါ်တပြေတို့မိဘကဖယားခံမှာစီမီနန့်သားတိုင်းထုံးညီပူဇော်ပြီးဖယားရကုန်နေတာကိုတွေ့ရတယ်။မောင်စိုးပေတို့လည်းကြက်ခိုးပြီးပြန်လာကြတာပေါ့။အဲ့ဒီနေ့ကမောင်စိုးပေမှာအတွေ့တစ်ချက်ဝင်လာမိတယ်ကွ။အဲ့ဒီအတွေ့ကတော့တခြားမဟုတ်ဘူး။မောင်စိုးပေတို့ကြက်ခိုးတာကိုဒေါ်တပြေတို့ကတိတိကြီးနဲ့စိတ်မဆိုးပဲမြစ်တာပုံနေတာကြောင့်မောင်စိုးပေတို့မှပေါက်နေတဲ့အနာတွေမပြောက်တာလို့ပေါ့အဲ့ဒီတော့အနာတွေပြောက်အောင်ဒေါ်တပြေတို့စိတ်မဆိုးအောင်လုပ်မှဖြစ်မယ်ဆိုတဲ့အတွေ့အဲ့ဒီမှာဒေါ်တပြေတို့ရဲ့အိမ်အမိုးကိုခဲနဲ့ပေါက်ပြီးဖျက်ဆီးလိုက်ရင်ဒေါ်တပြေတို့စိတ်ဆိုးမှာပဲလို့မောင်စိုးပေတို့အကြံရတယ်အဲ့ဒီတော့တညာမှာမောင်စိုးပေတို့လူငယ်တတိုက်ဟာခဲလုံးတွေယူလာပြီးဒေါ်တပြေတို့အိမ်ကိုခဲတွေနဲ့ပေါက်ကြတယ်အဲ့ဒီလိုခဲတွေနဲ့ပေါက်တဲ့ညကဒေါ်တပြေတို့မိအဖွားတွေတစ်ဖက်ရွာကိုသွားပြီးတရေမေတဲ့နေပေါ့အဲဒါကြောင့်မောင်စိုးပေတို့ခဲနဲ့ပေါက်ပေမဲ့ဒေါ်တပြေတို့မသိကြတာလေဒေါ်တပြေတို့မရှိကြလို့လဲခဲနဲ့ပေါက်ပေမဲ့အိမ်အမိုးပဲပျက်စီးပြီးဒေါ်တပြေတို့ကိုမထိခိုက်ကြတာပေါ့မောင်စိုးပေတို့တွေဒေါ်တပြေတို့အိမ်ကိုခဲနဲ့ပေါက်တဲ့ညကအတန်တွေကိုတစ်ဖက်ချံကလူတွေကကြားကြတယ်အဲဒါနဲ့ခဲနဲ့ပေါက်တဲ့သူတွေကဘသူတွေလဲဆိုပြီးသွားကြည့်ကြတော့မောင်စိုးပေတို့တတိုက်ဖြစ်နေတာကိုတွေ့ရလို့လာတာကြည့်နေရတယ်မောင်စိုးပေတို့ခဲပေါက်ပြီးပြန်မှပဲဒေါ်တပြေတို့အိမ်ကိုကြည့်လိုက်တော့ဒေါ်တပြေတို့ကိုမတွေ့ရပဲခြံတကာရောအင်တကာပါပိတ်ထားတာကိုတွေ့ရတယ်အဲ့ဒါနဲ့ပဲလူကြီးတွေစီကိုအကြောင်းကြတော့ရွာလူကြီးကတကားဖွင့်ကြည့်တဲ့အခါဒေါ်တပြေတို့ကိုမတွေ့ရပဲအိမ်အမိုးတွေပေါက်ပြဲပြက်စီနေတာကိုတွေ့လိုက်ရတာပေါ့ရွာလူကြီးကအကြောအကြောင်းစုံစမ်းပြီးတဲ့အခါမောင်စိုးပေတို့ကိုခေါ်ယူမေးမြန်းမှာတော့တယ်မောင်စိုးပေတို့ကလည်းသူတို့တွေခဲနဲ့ပေါက်ခဲ့ကြောင်းဝန်ခံကြတယ်အဲ့ဒါနဲ့ရွာလူကြီးကမောင်စိုးပေတို့လူငယ်တွေကိုခံပေးတဲ့အနေနဲ့ဒေါ်တပြေရဲ့အိမ်ခေါင်မိုးတွေကိုပြန်လဲပြုတ်ပြင်းပြီးအမိုးအသင်မိုးစေတာကွယ်အဲ့ဒီလိုရွာလူကြီးကရှင်းပြလိုက်တော့ဒေါ်တပြေတို့မိအဖွားဟာစိတ်မဆိုးတဲ့အပြင်မောင်စိုးပေတို့မှာဘာကြောင့်မှမသိပဲအနာရီပေါက်နေရလို့စိတ်မကောင်းဖြစ်နေကြတယ်ဒေါ်တပြေကပဲရွာလူကြီးကိုမတိနာမလဲတဲ့ကလေးတွေဖြစ်တာမို့ခွင့်လွှတ်ပေးဖို့တောင်းပန်လိုက်တယ်ပြီးတဲ့အခါမြင်းလေးမယမင်းကိုခြံထဲမှာရှိတဲ့အနာပြောက်စေတဲ့တရွက်တချို့ကိုသွားခုခိုင်းတယ်။တရွက်တွေရလာတဲ့အခါမှာတော့တရွက်တွေကိုခြေမွှားညှစ်ပြီးအေးရအောင်လိုက်တယ်။အဲ့ဒီအရွက်အကရလာတဲ့အေးတွေနဲ့မောင်စိုးပေတို့ပေါက်နေတဲ့အနာတွေပေါ်ကိုလိမ့်ပေးလိုက်ပါတယ်။သုံးလေးရက်လောက်လူပေးဖို့ပြောရင်တရွက်တွေလည်းခူပေးလိုက်တာပေါ့။ရွာလူကြီးကတော့ဒေါ်တပြေတို့ကိုယ်တိုင်ကခွလုတ်ပေးတယ်လို့သူ့ကိုလည်းကလေးတွေကိုခွလုတ်ပေးဖို့တောင်းပန်တာကြောင့်မောင်စိုးပေတို့ကိုအပြစ်ပေးဖို့ကခံနေလေရဲ့။နောက်ပြီးတော့လဲမောင်စိုးပေတို့လူငယ်တွေကိုထံပေးတဲ့အနေနဲ့ဒေါ်တပြေတို့ရဲ့အိမ်ခေါင်မိုးကိုလည်းပြန်ပြင်ပေးခိုင်းပြီးပြီမဟုတ်လားဒါနဲ့ရွာလူကြီးကဒေါ်တပြေရှိကိုမောင်စိုးပေတို့ကိုလာဖို့ခေါ်လိုက်တယ်ပြီးမှဒေါ်တပြေတို့ကလည်းခွင့်လွှတ်ပေးတယ်လို့သူ့ကိုလည်းခွင့်လွှတ်ပေးဖို့တောင်းပန်ကြောင်းမောင်စိုးပေတို့ကိုလည်းအပြစ်ထံပေးတဲ့အနေနဲ့ဒေါ်တပြေတို့ရဲ့ပြစ်စီနေတဲ့အိမ်ခေါင်မိုးကိုပြန်ပြုတ်ပြင်ဖို့ခိုင်းစေပြီးတဲ့အကြောင်းပြောပြပြီးနောက်တစ်ခါထပ်လုံအောင်မလားလို့မေးလိုက်တယ်မောင်စိုးပေတို့ကလည်းနောက်ထပ်ဒီလိုမျိုးအပြုအမူမျိုးကိုထပ်မလုပ်တော့ပါဘူးလို့ဝန်ခံကလေးပြောကြတယ်။ဒါကြောင့်ရွာလူကြီးကမောင်စိုးပေတို့အခုလုပ်ပြီးတဲ့ကိစ္စကတော့ပြီးသွားပြီးအပြစ်မယူတော့ကြောင်းနောက်မှအခုလိုမလုပ်ဖို့စူးစမ်းစီလို့ကြောင်းဆုံးမစကားပြောလိုက်ပါတယ်။ဒေါ်တပြေတို့ကလည်းနောက်နောက်မောင်စိုးပေတို့အနောက်ရှက်လာပြီးရင်သူ့ကိုအကြောင်းကြားပေးဖို့မောင်စိုးပေတို့ရှေ့မှာပြောလိုက်ပါတယ်။မောင်စိုးပေတို့လူငယ်တတိုက်ကလည်းနောက်ထပ်မလုပ်တော့ပါဘူးလို့ဒေါ်တပြေတို့ကိုပြောကြားကလေးပေးပြီးတော့ပြန်သွားကြတာပေါ့။ဒေါ်တပြေတို့မိအဖွားကလည်းရွာလူကြီးနဲ့မောင်စိုးပေတို့တွေပြန်သွားတာနဲ့စပြီးခရီးသွားနေတဲ့၃-၄ရက်တွင်မလုပ်ဖြစ်တဲ့ခြံလုပ်တွေကိုဆက်ပြီးလုပ်ကြခဲ့တယ်။တပတ်လောက်ကြတော့မောင်စိုးပေတို့လူငယ်တိုက်ဟာဒေါ်တပြေတို့စီကိုရောက်လာပြန်နေ။ဒီတခါသူတို့တွေစီမှာပါလာတာကငပြောသည်တတိတွေနဲ့အတူဖယောင်းနိုင်တွေနန့်သာတိုင်းတွေအစုံပါပဲ။ဒေါ်တပြေကမောင်စိုးပေတို့လူငယ်တိုက်ကိုလက်ခံတွေ့ဆုံလိုက်တဲ့အခါမောင်စိုးပေတို့ကနေပြီးတော့ဒေါ်တပြေရဲ့တဲ့ရွက်တွေကြောင့်သူတို့မှာပေါက်နေတဲ့အနာတွေပျောက်သွားပြီဖြစ်လို့ဂျေဇူးတင်မှာကြောင့်သ
တို့တွေအမားတွေစတိုင်လုံမိခဲ့တဲ့အတွက်ကိုလည်းလာရောက်တောင်းပန်ကြောင်းပြောလိုက်ကြတာပေါ့ပြီးတဲ့အခါမှာတို့မှာပါလာတဲ့ငပြောတီတီဖျောင်းနိုင်အမွှေးတိုင်းနန်းသာတိုင်းတွေနဲ့အတူဒေါ်တပြေကိုကတော့တောင်းပန်လိုက်ကြတယ်ဒေါ်တပြေကလည်းမောင်ဆိုးပြေတို့လူငယ်အားလုံးကိုခွင့်လွှတ်ပါကြောင်းဖုန်းကြီးတက်ရှိပါစေလို့ဆုတောင်းပေးကြောင်းပြောလိုက်တယ်ဒေါ်တပြေကပဲဆက်ပြီးမယမင်းကိုခြံထဲကကူထားတဲ့တီတီတွေကိုယူလာစေပြီးမောင်ဆိုးပြေတို့လူငယ်တတိုက်ကိုစားစေတယ်အဲ့ဒီနေကစပြီးဒေါ်တပြေးကိုမောင်ဆိုးပေးတို့လူငယ်တွေကလေးစားကြည်ညိုသွားကြပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့အတူခိုးမှတဲ့ဒီကန်ငန်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကဒီကန်တကောင်ဟာကောင်းငင်မင်းရဲ့လေးတူထဲမှာပြန်တန်းရင်သူ့အထက်မှာတိမ်ငန်တကောင်ပြန်ဝဲလို့နေတာကိုတွေ့မြင်လိုက်ရတယ်တိမ်ငန်ဟာဒီကန်နဲ့နှိုင်းဆိုင်ရင်အကောင်အထည်ကြီးမာပြီးခန့်ခန့်ညာညာရှိလိုက်ပါပြီတဲ့သူလေးဟုံးစီပြီးပြန်ဝဲနေတာဟာအင်မတန်ကြီးလို့ကောင်းလွန်းတဲ့အတွက်ကြီးကန်လည်းမလားမကမ်းပါနေပြီးလိုက်လံငေးကြီးနေမိတော့တယ်ကြီးကန်ဟာတိမ်ငန်နဲ့မိတ်ဆွေဖြစ်ချင်းလာတယ်ဒီရက်အတွက်မိတ်ဆွေဖွဲ့ဖို့ရာကြိုးစားတယ်ဒါပေမဲ့တိမ်ငန်ကတော့သူနဲ့အမျိုးမတူဇက်ချားတဲ့ကြီးကန်ကိုလှည့်လို့တော့အဖတ်မလို့ပါဘူးဒါပေမဲ့ကြီးကန်ဟာဇွဲတော့မလျှော်ပါဘူးခံလန်းလန်းမှနေပြီးတော့တိမ်ငန်ကိုဆရာတင်ရင်လေးရတင်ယူဖို့ဆုံးဖြတ်လိုက်တယ်ညနေအချိန်ရောက်တဲ့အခါတိမ်ငန်အိတ်တန်းတတဲ့နေဟာကိုနောက်ရောက်ခံပြီးတော့လိုက်ကြည့်တဲ့အခါပင်လေကန်ဆက်ကကြောက်ဆောင်ကမ်းမအစွန်မှဆောက်ထားတဲ့အတိုက်ကိုတွေ့မြင်လိုက်ရတယ်။ကြီးကန်အဖို့တိမ်ငန်အိတ်တန်းတတဲ့နေဟာအထိမတွားရဲပါဘူး။ဒါကြောင့်မလန်မကန်မှကြောက်ဆောင်ကိုအမြင့်ကုန်လို့ရှင်းတန်ပေါင်းရောက်နေတဲ့တပင်ကြီးတပင်ရှိရာကိုသွားပြီးအိတ်တန်းတက်ခဲ့။နောက်တနေ့ကိုကူတော့ကြီးကန်ဟာမိုးမလင်းခင်အိတ်ရာကထားတယ်။ပြီးတော့တိမ်ငန်ရဲ့အတိုက်ကိုဆောင်ကြည့်နေတယ်။မကြခင်မှာတော့တိမ်ငန်လေးအိယာကထားလို့လေတို့တွေကိုပြန်တန်းတော့တာပေါ့ဒီအခါဂျီကန်လည်းမရောက်မလဲဆိုသလိုအနောက်ကနေနောက်ရောက်ခံပြန်တန်းလိုက်ပါလာတယ်ဂျီကန်ဟာတိမ်ငန်ကိုတိတ်အထင်ကြီးနေတာကြောင့်မလို့အတုကိုပိုကြိုးစားနေတာပေါ့တိမ်ငန်ရဲ့ပြန်တန်းမုံပြန်တန်းဒီတောင်မှန်ခပ်ပုံခန်းကြီးတွေကိုအတုယူတယ်ပြီးတော့မတူတူအောင်လိုက်လို့ကြည့်တယ်ဒီတော့တဖြည်းဖြည်းနဲ့အတော်ကလေးတူတယ်လို့ဆိုရတော့တဲ့အနေထားကိုရောက်လာခဲ့တယ်ဒါပေမဲ့ခံနေတာကတိမ်ငန်ဟာမြေပြင်ကိုကောင်းငင်မင်းကနေဝဲကြီးလိုက်တဲ့အခါချောင်းဝိုင်းပုံအကျဲကြီးပတ်နိုင်ပေမဲ့ကြီးကဲအနေနဲ့ကြတော့အတလောက်အကျဲကြီးဖြစ်အောင်မပွဲပြန်နိုင်ခဲ့ဘူးပြီးတော့တိမ်ငန်ဟာမျက်လုံးအမြင်အားကောင်းတဲ့အတွက်မြေပြင်ပေါ်မှာရှိတဲ့သရဝတတိငယ်ငယ်လေးတွေကိုမြင်နိုင်တွေ့နိုင်ပေမဲ့ကြီးကန်ကတော့အမြင်အားတိတ်မကောင်းတာကြောင့်သူ့ရဲ့မျက်လုံးနဲ့တတိမမွားတွေကိုမမြင်နိုင်ပဲလူတွေနွားတွေကျွဲတွေတိုးတွေစိတ်တွေကိုလောက်သာတွေ့မြင်နိုင်ပါတယ်ဘလိုပဲဖြစ်နေပါစေကြီးကန်အဖို့ရတော့တိမ်ငက်ကိုအတူကိုပြီးလေးချင်ပြန်နှမ်းနေရတာကိုပဲတဘောအကြကြီးကြနေတော့တာပေါ့ပြီးတော့သူဟာသူ့ကိုသူကြီးကန်လို့မမြင်ပဲငါဟာတိမ်ငက်လက်တည်ရဲ့လို့ပဲအတွေ့ဝင်လာခဲ့တော့တယ်အဲ့ဒီအခိုက်အတန့်မှာပဲတိမ်ငက်ဟာဆောင်းပိုင်းမုံတရံအနေထားမျိုးနဲ့ပြန်နှမ်းရကနေမိုးကောင်းငင်ထပ်ပင်ပေါ်မြင်တဲ့မြင်အောင်ပြန်သက်သွားပြန်နေဒီအခါတဘာဝအရာကြီးကန်ဟာလက်ရှိအနေထားကနေအထက်အမြင်ကိုမပြန်တန်းနိုင်တော့ပါဘူးတိမ်ငန်ဟာဘားကြောင့်များလက်ရှိအမြင်ကနေထပ်ပြီးထပ်မြင်လိုက်ရပါတလဲလို့စောင့်ကြည့်အကဲခံနေရတော့တယ်ဒီအချိန်မှာတိမ်ငန်ဟာအမြင်ကြီးပြန်တက်သွားရာကနေအောက်ဘက်ကိုပြန်ထိုးဆင်းလိုက်တယ်ထိုးဆင်းတာမှတောင့်ကနေတောင်ရက်ဆိုင်ရင်မရှိဘဲနဲ့တဟုံတို့ထိုးဆင်းတာမျိုးမြေပြင်ရှိရာကိုထိုးစင်းနေဆိုတော့ကြီးကန်းဖို့လိုက်လံကြည့်ရှုစူးစမ်းလေတာပေါ်ရအခက်ခဲမရှိတော့ပါဘူးဒါကြောင့်မလန်းမကန်းကနေနောက်ရောက်ခဲလိုက်ပြီးစူးစမ်းမှာတော့တကယ်တော့တိမ်ငန်ဟာမြေပြင်ကိုအကြောင်းမဲ့ထိုးစင်းတာမဟုတ်ပဲမြေပြင်ပေါ်မှာအဖော်တွေ꿰ပြီးတကောင်လေးဖြစ်နေတဲ့စိတ်ပေါက်ကလေးရှိရာကိုထိုးစင်းသွားတာတိမ်ငန်ဟာစိတ်ပေါက်ကလေးနားရောက်တဲ့အခါတောင်မန်တွေကိုဘေးနှစ်ဖက်ပြန်ကားလိုက်ရင်အားကုန်ကလိုက်တော့အရှိန်ကတုံ့ကနေဖြစ်သွားတယ်ဒီအခါလျှက်တပြက်ရုပ်ကြီးဆိုသလိုစိတ်ပေါက်ကလေးရဲ့လေတိုင်းကိုသူ့ရဲ့တန်မာတဲ့ခြေချောင်းတွေနဲ့ကုပ်လိုက်ပြီးအချိန်နဲ့ကောင်းငင်ပေါ်ပြန်တက်လိုက်တယ်။ကြီးကန်အဖို့သူ့မျက်ဝါးထင်းထင်းတွေ့မြင်လိုက်ရတဲ့မြေခွေးကိုတအံ့တော်ဖြစ်နေမိရဲ့။တိမ်ငန်ရဲ့သားကောင်ဖန်းနီးကိုလည်းတိတ်ကိုသဘောကျသွားတယ်။ဒီအချိန်မှာစိတ်ပေါက်ကလေးခမည်းမာတော့တိမ်ငန်ရဲ့တုတ်ချီဆောင်ရည်သွားခြင်းကိုခံလိုက်ရပါပြီ။ကြီးကန်ဟာတိမ်ငန်နောက်ကိုဆက်မလိုက်တော့ပါဘူး။ဆက်လိုက်စရာလည်းမလိုတော့ဘူးလေ။တိမ်ငန်ရဲ့ပြန်တမ်းမုံပြန်တမ်းနီးတားကောင်ကိုရှာဖွေပုံရှာဖွေနီးဖမ်းယူပုံဖမ်းယူနီးတွေကိုလက်တွေ့မျက်မြင်ကြုံတွေ့ခဲ့ရပြီးမို့ငါဟာလည်းတိမ်ငန်ပေါက်ကလေးဖြစ်နေပြီပဲဘာလို့တားကောင်ကိုရအောင်မဖမ်းနိုင်ရမှာလဲဆိုပြီးအထင်ကြီးစိတ်ကသွေးနှထင်ရောက်သွားခဲ့တယ်။ဒါကြောင့်ပဲအခုတားကောင်တကောင်ကောင်ကိုတိမ်ငန်ဖမ်းနီးဖမ်းမုံမျိုးနဲ့ဖမ်းမယ်ဆိုပြီးကောင်းငင်အမင်းကလည်းမြေပြင်ပေါ်ကတားကောင်နီးကိုရှာဖွေပါတော့တယ်။ငါအင်ငါအာနဲ့ဆိုရင်တော့စိတ်လောက်ကိုတုတ်ချီနိုင်မှာမဟုတ်ဘူး။
ချက်ပေါက်လောက်တော့တုတ်ချနိုင်မှာပါ။အဲ့ဒီလိုနဲ့အမြင်ရကနဲ့မြေပြင်ကိုငုံကြည့်လိုက်တယ်။ဟာမြက်ခင်းမြင်မှာအစာရှာစားနေကြတဲ့ချက်တအုပ်မှပါလား။ဟန်ကြတာပဲ။ချက်ပေါက်လေးတွေများကြီးတဲ့ကနဲ့ချက်ပေါက်တစ်ကောင်လောက်ကိုတုံနိုင်မယ်ဆိုရင်တော့တနေတာဝမ်းမိငိမ့်မှာအမှန်ပဲ။အဒီလိုဆိုပြီးအမြင်ကိုနည်းနည်းပြန်တက်လိုက်တယ်။တနည်းအားဖြင့်တိုင်းငယ်ရဲ့ view ဟာကိုအတူယူတဲ့သဘောပေါ့။ပြီးတာနဲ့မြေပြင်ကိုထိုးဆင်းလိုက်တယ်။ဒါလဲတိုင်းငယ်ရဲ့စတိုင်ပါပဲ။ကျပောက်ကလေးနားရောက်တော့တိမ်ငှက်လှုပ်တလို့တောင်းမှန်ဖြတ်ပြီးခပ်ဖို့စူးစမ်းကြည့်တယ်။ဒါပေမဲ့မရတော့ပါဘူး။မြေပြင်ပေါ်ကထိုးဆင်းလာတဲ့အချိန်ကိုလည်းဇက်မတက်နိုင်တော့ပါဘူး။ဒီတော့ကျပောက်ကလေးကိုခြေကုပ်တုပ်ချီဖို့နေနေတသားသူ့ဟန်ချက်သူမထိနိုင်တော့ပဲမြေပြင်နဲ့နှုတ်တီးထိတွေ့ရိုက်ခတ်သွားပြီးကြီးကဟာတုံးလုံးပလက်ဖြစ်သွားခဲ့ပါပြီ။ဒီအချိန်မှာကျမကြီးကလည်းအပြေးရောက်လာပြီးတော့အသက်ကုန်ခွတ်လိုက်တာကြည်ကန်ခမရတိုးရင်းရှင်ရှင်ပန်းထွက်ပြီးဆန်ငင်းဆန်ငင်းနဲ့အသက်ဇီဝိန်ချုပ်သွားရှာပါတော့တယ်။မတူရာကိုတူတဲ့ကြည်ကန်ရဲ့ဘဝနှီးကုန်းဟာမှလားမပတော့ပါလားလေကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။